single. ပထမတော့သူတို့ကမွှေ့ခြင်းပေါ့ဗျာကျွန်တော်တို့ကဒါပေမဲ့လို့ရှင်နေပေါ့ဒုက္ခရောက်နိုင်တယ်ဆိုတာကိုပြောပြတယ်ပြောပြတဲ့အချိန်မှာသူတို့ကဒါကိုမမပေါ့ဘူးသူတို့ရဲ့ပတ်ဝန်းကျင်ရဲ့စီယုံမှုလို့ဆိုမှုတွေတော့သူကဒါလေးတွေကိုဟိုဆန့်ကျင်တယ်သို့တော်လည်းတကယ်ဒုက္ခရောက်လာမယ်လို့ပြီးလာတဲ့ခါကျတော့သူတို့အနေနဲ့အဲဒါမွှေ့မဖြစ်တဲ့အနေအထားနဲ့သူတို့ရှင်လာတယ်အဲ့တော့ကျွန်တော